ကြီးမြနိုင်တဖက်ကန်းဂလုံးညွန့်ရက်ကွက်မှာဖေဖော်ဝါရီ16ရက်ညပိုင်းကမီးလောင်ခဲ့လို့မီးပေးဒုက္ခသည်တွေအတွက်အလှရှင်တွေကစားစရာအဝတ်ထည်ဆေးဝါးနဲ့အခြားလိုအပ်တဲ့ပစ္စည်းတွေလှူဒန်းနေချိန်မှာဖေဖော်ဝါရီ26ရက်မှာတော့ရုပ်ရှင်အစည်းအရုံးကလည်းတွားရောက်လှူဒန်းခဲ့ပါတယ်။ရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးလူမင်းဦးဆောင်တဲ့အနုပညာရှင်တွေဟာဂလုံးညွန့်ရက်ကွက်ယာယီမီးပေးဒုက္ခသည်စခန်းကိုတွားရောက်ချိန်မှာတော့စိတ်ဒဏ်ရာတွေရနေတဲ့မီးပေးဒုက္ခသည်တွေကတရုတ်ဆောင်တွေကိုဝမ်ပတ်တသာတိုးဝေနှုတ်ဆက်ခဲ့ကြပါတယ်။ဦးလူမင်းနဲ့အတူဦးအောင်လွင်အောင်ခိုင်ဆန်ရီမိုးမြင့်ဘေဘီမောင်ရဲမွန်ယွန်းယွန်းစတဲ့တရုတ်ဆောင်တွေလည်းပါဝင်ခဲ့ပြီးအစားအစာအဝတ်ထည်နဲ့အတူငွေသားကိုပါလှူဒန်းခဲ့ပါတယ်။ရုပ်ရှင်ဆိုတာပြည်သူတွေအတွက်ဖြစ်လို့ပြည်သူတွေဒုက္ခရောက်နေချိန်အမှုပညာသမားတွေကတက်နိုင်တဲ့တောင်းကနေကူညီဆောင်ရွက်ပေးတာဖြစ်တယ်လို့တရုတ်ဆောင်ရဲမွန်ကဆိုပါတယ်။ငွေသားရောအစားအစာအဝတ်ထည်နဲ့အသုံးဆောင်စတဲ့လိုအပ်မဲ့ချင်တာတွေကိုလှူဒန်းခဲ့ပြီးအားလုံးကိုစားမိဘတဲ့ပြည်သူတွေအများဆုံးအဆင်ပြေပါစေလို့လည်းသူကဆုတောင်းပေးခဲ့ပါတယ်။ဟောကျွန်တော်ရုပ်ရှင်ဆိုတာဒီမရုပ်ရှင်ကကျွန်တော်ပြည်သူတွေပါပဲ။ပြည်သူတွေအတွက်ကျွန်တော်တို့ဒါဟိုတော့ပြင်ပေးတာပါနော်။ပြည်သူတွေကပြည်သူတွေတော့ရောက်တဲ့ဒီမှာကျွန်တော်တက်နိုင်တဲ့ဘက်ကနေပြီးတော့လာပြီးတော့ဝိုင်းပြီးတော့အားပေးတာ။လာပြီးတော့ဖြည့်ဆည်းပေးတာပါနော်။ဝေသားတွေရောအဲဆန်တွေရောအဲအသုံးဆောင်ဝတ်တွေရောအကုန်လုံးပေါ့။အဒီပါသူတို့ရဲ့လိုအပ်မဲ့တင်တာရဲ့အားလုံးသူခဲ့တာပါသူဒီမှာကျွန်တော်လည်းလာအားပေးတာပါသူတွေဒီထဲပုံပြီးတော့ခွန်အားတွေရအောင်မီးလောင်တဲ့တည်င်းကြားကလေးကလာလူချင်းနေတာဖြစ်ပြီးအစည်းအရုံးနဲ့အတူမီးပေးဒုက္ခသည်စခန်းကိုရောက်လာတဲ့အကယ်ဒမီရွံ့ရွံ့ကစာမေးပွဲနှီးနေတဲ့ကျောင်းသားတွေအတွက်ဖတ်စာအုပ်တွေရောင်းစုံခဲတံတွေစာရိတ်ကိရိယာတွေလှူဒန်းခဲ့ပါတယ်စိတ်ဓာတ်ကျသွားမဲ့ကလေးတွေအတွက်စိုးရိမ်နေလို့ဆိုပါတယ်လောက်ကန်ခီးအလှူကိုလိုက်မသွားနိုင်ပေမဲ့ကြီးမြင့်နိုင်တစ်ဖက်ကန်းကတော့သွားလာရနီးသလိုသူကိုယ်တိုင်လည်းအရန်လာခြင်းတဲ့အကြောင်းမီးပေးတဲ့ပြည်သူတွေစိတ်ဓာတ်ကျပြီးအားငယ်နေမယ်လို့ထင်ထားပေမဲ့သူတို့ကိုတွေ့တဲ့အခါပြုံးပျော်နေတာတွေ့ရလို့ဝမ်းသာရတယ်လို့ပြောပါတယ်။လောက်ကင်တော့လည်းမီးမသွားနိုင်ပေမဲ့အစီအုံနဲ့လူငွေတသိန်းလူဖြစ်ခဲ့ပါတော့။ခုကနီးလဲနီးရဲ့အရင်လည်းသွားချင်တာမို့လို့မဖြစ်ဖြစ်အောင်လာခဲ့ရပါ။ဟုတ်ကဲ့။တမယဘောတော့ဒီနေရာပြည်သူတွေအဲ့လိုမျိုးစိတ်ဓာတ်ကျနေမယ်စိတ်ဆင်းရဲနေမယ်လို့ထင်ထားတယ်။အခုကျတော့တမယကိုအရင်လဲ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 ကြိုးဆိုးတဲ့အတွက်အရင်အော်ပြီးတော့ဝမ်းသာပါတယ်ဟုတ်။